အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဝေယံကျော်ပါစီရိုနာဟိုတယ်ရန်ကုန်က Executive Suite Chef ဖြစ်ပါတယ်ကျွန်တော်ဒီနေ့ချက်ပြပေးမယ့်ဟင်းပွဲလေးကတော့ Wagyu Beef Burger ဖြစ်ပါတယ်ကျွန်တော်တို့ရဲ့ Signature Burger ဖြစ်ပါတယ်ဂျပန်နိုင်ငံလာတဲ့ Wagyu အမဲသားကိုအသုံးပြုပြီးတော့မှချိန်ပြီးတော့မှပြုလုပ်ထားတဲ့ Wagyu Beef Burger ပါတကယ်လို့အမဲသားကိုမစားရလို့ရတဲ့ဆိုတော့ကျွန်တော်တို့စီမှာ Fresh Chicken ကိုတုံးပြီးပြုလုပ်ထားတဲ့ Chicken Burger ရှိပါတယ်ခင်ဗျာ